ေတာလဲဆိုတော့ဗောနောဒီစိုးလွင်တဲ့ချင်းနေရဗောနောအဲ့လိုမျိုးပေါ့ဟိုကိုစိုးလွင်ဆုံးသွားတာ20ရှိပြီလေတချင်းနေရလဲဟိုနည်းနည်းဟိုပျောက်ွယ်နေတာဗောနောဒါပေမဲ့ဟိုသူပျောက်ွယ်နေပြီမဲ့သူ့ရဲ့ပြိတက်ကြီးကတော့သူ့အချစ်တဲ့ပြိတက်ကြီးကတော့ဒီနေ့ဒီရက်ထိအရန်ကိုဟိုချစ်နေကြတော့မဲပေါ့နော်အဲ့တော့ဟိုသူတချင်းတွေကိုပြန်လဲကြားခွင့်ရမယ်ဆိုရင်ပြိတက်ကြီးလည်းပျော်မှာပေါ့နော်အဲ့ဒါကြောင့်မလို့ခွင့်ပြုပေးဖြစ်တာပါပြောပါတယ်ပြောပါတယ်အဖေသချင်းတွေပြန်ချရမှာဆိုတော့ပြောပါတယ်ဟုတ်ကဲ့ပါကိုရောတော့ဒီဖြစ်ချင်းတွေရောဖြစ်ချင်းတွေစိုက်ဆုံးဖြစ်တယ်ဘယ်ရောက်အချိုက်တဲ့အမြဲနှောင်းနေတာတော့အများကြီးပဲအဖေသချင်းတွေကအရင်များတော့လေအကောင်လုံးမပြောနိုင်ဘူးခင်ဗျဟုတ်ကဲ့ပြန်ဝင်မနေအကောင်လုံးကိုအားပေးပါတယ်ဟိုပရိသတ်ချစ်ခင်မှုအများကြီးရပါစေလို့လည်းဆုတောင်းပေးပါတယ်အဖေသချင်းတွေအခုလိုပြန်ပြီးကြားလို့လည်းသူတို့အတွက်လည်းဟိုရင်လည်းခုန်နေစိတ်လည်းလှူရှားနေပါရဲ့ရှင်ဟုတ်ကဲ့ပါဖြစ်ချင်းတွေရအောင်ဟုတ်ကဲ့ဖြစ်ချင်းတွေတော့ဖတ်ပြဖြစ်ဆုံးအမတ်တရားတွေကတော့အများကြီးပဲရှင်ဟုတ်ဟိုအကြိုက်ဆုံးနေရာလည်းအများကြီးပါပဲဟုတ်ဟုတ်ကဲ့ပါအဲဆိုတော့ချိုးချောက်လည်းဒီပြုံးတွေပြန်ဆွဲတဲ့ခါမှာခြေလေးတော့ဖြတ်ကလို့ဖြတ်တာလို့ပါလို့ဘာမှမဖြစ်တာလို့ပြောကြတာလည်းရှိတယ်ဟုတ်ဟုတ်ပတ်သက်ပြီးတော့ဘယ်လိုရောအားပေးချင်တယ်ပြောရတယ်ဟုတ်ဝေဖန်တဲ့သူတွေကတော့ရှိမှာပဲပေါ့နော်ဒါပေမဲ့ဟိုဒီတချင်းတွေကဟိုပရိသတ်ချစ်ပြီးသားတချင်းတွေပေါ့နော်ပရိသတ်ကတော့ချစ်တဲ့စိတ်နဲ့တော့ပြောလိုက်တာပဲဟိုအဲ့အတွက်လည်းဟိုဘာမှလည်းစိတ်ထဲမှာထားပါဘူးရှင်ဟိုချစ်တဲ့စိတ်နဲ့ပြောရလို့ပဲမြင်ပါတယ်ဟုတ်ကဲ့အားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်ဟုတ်ပါဘူးဟိုကတော့ချစ်တဲ့ပြောဆိုတော့လားဟုတ်အခွင့်အရေးရရင်တော့နောက်တစ်ခေါက်ဒီလောကရဲ့ပြန်ဝင်ချင်ပါသေးရဲ့ဟုတ်ဟုတ်ကဲ့ပါအခုတော့ဟုတ်ကဲ့သူ့လိုပါပဲအခွင့်အရေးရရင်ဝင်ချင်ပါသေးရဲ့ဟုတ်ကဲ့ပါအားဆိုတော့ပြန်ဆုံးပြန်ချစ်တဲ့ဟုတ်ကဲ့ရှင်ဟိုတိုင်းတော့ပေါ့ဒီတောင်းတော့ခွင့်ပြုတာပေါ့ပဲနောက်ထပ်ပေါ့ထပ်ပြီးတော့ပေါ့ဒီပေါ့လည်းရှိသေးလားဟုတ်ဟုတ်ကဲ့ကိုဆိုးလွလင်ရဲ့ဟိုပါတော့ဟိုအမှတ်တရပွဲလုပ်ဖို့အစီအစဉ်ရှိပါတယ်ရှင်ဟုတ်ကဲ့ဟိုပါဟိုတကယ်လို့ပေါ့နော်ဒီနှစ်ထဲမှာတကယ်လို့မြန်မလုတ်ဖြစ်ခဲ့ဘူးဆိုလို့ရှိရင်ပေါ့နော်ဟို25နှစ်ပြည့်ကိုစိုးလွင်နေကွယ်လွန်တော်တာ25နှစ်ပြည့်ငွေရတုမှလုတ်ဖို့ကျင်းတည်ပေါက်ဖြစ်ပါလိမ့်မယ်ရှင်ဟုတ်ကဲ့เนาะဒီနေ့ပေါ့နော်ကိုစုလင်ရဲ့ပြိတ္တတွေအကုန်လုံးကိုပေါ့နော်ဒီကလေးတွေကိုလည်းအားပေးကြပါလို့เนาะမျိုးဆက်တဲ့ကလေးတွေကိုလေเนาะအားပေးကြပါလို့ဟိုဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဟိုပောက်တချင်းတွေကိုဟိုอ่ะပေါ့နော်ဟိုလူတွေကတော်တော်များများလက်မခံခြင်းကြဘူးလေဟိုအဲ့လိုမျိုးစိတ်ဆွဲနဲ့မကြည့်ကြဘဲနဲ့လို့ဟိုတကယ်ကောင်းတဲ့ဟာလေးတွေပေါ်ထွက်လာမှာပါအဲ့တော့ဟိုဘယ်လိုပဲဖြစ်ဖြစ်ကလေးတွေကိုအားပေးပါလို့ဟုတ်အခုချိန်ထိအားပေးနေရဲ့အဖေရဲ့ပြိတ္တတွေပေါ့နော်သူတို့အားလုံးကိုရှင်နေရနေလှက်လိုက်လဲလဲနဲ့ကျေးဇူးတင်ပါတယ်။ဟိုဒီနေ့ဒီချိန်အထိလည်းအားပေးရတဲ့အတွက်အရင်လဲဝမ်းသာပါတယ်လို့ဟုတ်ကဲ့ပါ